ဒါကတော့ရန်ကုန်မြို့ကအင်အားကန်ကြီးဖြစ်ပါတယ်။ဒီရေကန်ကြီးရဲ့အလဲကောင်တက်တဲ့ရေအောင်ကျမ်းမြစ်မှာရှင်းအောင်ရန်နာတိုက်ကြီးတစ်ခုရှိနေတယ်လို့ဆိုကြပါတယ်။ဒါအပြင်လွန်ခဲ့တဲ့၈နှစ်ပေါင်းများစွာကဒီရေကန်ကြီးထဲမှာထူးဆန်းထွေလာတဲ့သဘာဝတစ်ကောင်ရှိခဲ့ဘူးတယ်လို့လည်းဆိုခဲ့ကြပါတယ်။ဒီတစ်ခါတော့ထူးခြားစမ်းကြံမှုတွေနဲ့ပြည့်နှက်နေတဲ့အင်အားကန်ကြီးအကြောင်းကိုစိတ်ဝင်စားဖို့ပြောပြပေးသွားမှာဖြစ်ပါတယ်။ကျွန်တော်နာမည်ကျော်စွာပါ။အင်အားကန်ကြီးဆိုတာကတော့အထူးမိတ်ဆက်ပေးစရာမလိုတဲ့ရန်ကုန်မြို့လေကထင်ရှားတဲ့အပန်းဖြေနေရတဲ့ခုဖြစ်ပါတယ်။မြောက်ဘက်မှာပါရမီလမ်းမကြီးအနောက်ဘက်မှာပြည်လမ်းမကြီးအနောက်တောင်ဘက်မှာအင်အားလမ်းမကြီးတို့နဲ့ဝန်းရံထားပါတယ်။တောင်ဘက်မှာတော့ရန်ကုန်တက္ကသိုလ်သွားရလမ်းနဲ့အရှိတ်ဘက်မှာကဘာအေးဖျားသွားရလမ်းတရှိပါတယ်။အင်အားကန်ပတ်လည်ဝင်းကျင်မှာတော့ဦးနေဝင်းရဲ့နေ၊ဂလုံဦးစောရဲ့နေ၊ဒေါ်အောင်ဆန်းစုကြည်ရဲ့နေ၊အင်းလျာလိတ်ဟိုတယ်နဲ့တခြားအင်ကြီးအိမ်ကောင်းတွေလည်းတရှိပါတယ်။အင်အားကန်ကြီးကို1882ခုနှစ်နဲ့1883ခုနှစ်မှာရန်ကုန်မြို့ရေပေးဝေးရေးအတွက်ဗြိတိရှားတွေကဖန်တီးခဲ့ပါတယ်။ရေဖြန့်ဖြူးရေးအတွက်အင်အားကန်ကြီးကနေကန်တော်ကြီးကိုရေပိုက်တွေနဲ့ဆက်သွယ်ထားပါတယ်။ဒီရေကန်ကြီးမှာအင်အားဗစ်တိုးရီးယားကုတ်ကန်းဆိုပြီးနာမည်သုံးမျိုးရှိပါတယ်။ဗြိတိရှားတွေကဗစ်တိုးရီးယားရေလောင်ကန်လို့နာမည်ပေးခဲ့ပေမဲ့ဒီသားကန်အများစုကတော့ကုတ်ကန်းအင်အားကန်လို့သာခေါ်ဆိုခဲ့ကြတာဖြစ်ပါတယ်။အဲ့ဒီအချိန်မတိုင်မီကဒီနေရာဝင်းကျင်မှာတငါရွာကလေးတွေရှိခဲ့ပါတယ်။ရေကန်ကြီးအတွင်းမှာအလွန်ကြီးမားတဲ့လှိတ်ကြီးတွေတွာလာကျက်စားလေးရှိပြီးအရွယ်ရောက်ပြီးအမျိုးသားတအုပ်အရွယ်ရှိတဲ့ငါးယူတွေကိုတောင်ဖမ်းမိနိုင်တယ်လို့ဆိုခဲ့ကြပါတယ်။အဲ့ဒီအချိန်ကဒီနေရာဝင်းကျင်မှာနှစ်နန်းတွေရှိခဲ့ဘူးသလိုလက်ဆင့်ကမ်းခဲ့ကြတဲ့သမိုင်းတန်တာတွေလည်းရှိခဲ့ဘူးပါတယ်။ရှင်းနှစ်ပေါင်းများစွာကအင်အားရေအိုင်တစ်ခုရှိခဲ့ပါတယ်။ရေအိုင်ရဲ့အလင်းမှာဗိမှန်တစ်ခုရှိပါတယ်။အဲ့ဒီဗိမှန်ရဲ့ရေအောက်ကျမ်းမြစ်မှာရွှေငွေကြောက်တံပြံများတွေပြည့်နှက်နေတဲ့ရန်နာတိုက်တစ်ခုရှိပါတယ်။နောင်ပွင့်တော်မူမဲ့အရိမဏိယဖျားရှင်ကိုပူဇော်တဲ့သဘောနဲ့ရှင်းမြစ်မှာကြီးတွေကရန်နာတွေပြုတ်နံခဲ့ကြတာဖြစ်ပါတယ်။ဒါအပြင်ရန်နာပစ္စည်းတွေကိုမတော်လောဘစိတ်ဝင်ပြီးခိုးယူမှုမပြုတ်နိုင်အောင်အုတ်ခွက်ဒီပေါ်မှာကျင်းစာတွေရေးသားပြီးကျင်းစာတိုက်ခဲ့ကြတယ်လို့လည်းရှင်းအောင်လူကြီးသူမတွေကဆိုခဲ့ကြပါတယ်။ဒီရန်နာတိုက်ဟာအဆောင်လျှောက်တွေကြီးမားလှပါတယ်။လပြည်လောက်ွယ်ညတွေမှာဆိုရင်အင်အားကန်အနီးဝန်းကျင်မှာတင်းမုတ်ကြီးတွေထံပြီးတွာလာနေကြတဲ့ဘလူးကြီးတွေကိုတွေ့မြင်ရတယ်လို့ဆိုပါတယ်။ဒီရနာတိုက်ကြီးကိုတူးဖော်ဖို့စူးစမ်းတဲ့တိုက်စီရာတချို့ဟာမရှိမလားဆက်သိမ်းကြရတယ်လို့ဆိုကြပါတယ်။အင်အားကန်မှာနန်းနန်းတွေနဲ့ရနာတွေရှိခဲ့ဘူးလေဆိုတဲ့တမိုင်းထန်တာတွေဟာကိုလိုနီခေတ်အရောက်မှာတော့မှိမ့်မိန်သွားခဲ့ရပါတယ်။အဲ့ဒီနောက်ပိုင်းကမ္ဘာနိုင်ငံကြီးမြန်မာနိုင်ငံကြီးအခြေအနေတွေကြောင့်အရာအားလုံးဟာပြောင်းလဲသွားခဲ့ပါတယ်။ဒါပေမဲ့1948ခုနှစ်အရောက်မှာတော့အင်အားကန်ကြီးနဲ့ပတ်သက်ပြီးထူးဆန်းတဲ့သတင်းတစ်ပုဒ်ထွက်ပေါ်လာခဲ့ပါတယ်။အဲ့ဒါကတော့ရေကန်အတွင်းမှာထူးဆန်းထွေလာတဲ့ဝါရီတစ်ကောင်ရှိခဲ့တယ်ဆိုတဲ့ကောလာဟာလာသတင်းတစ်ပုဒ်ပါ။အဲ့ဒီသတင်းကို1948ခုနှစ်ကထုတ်ဝေတဲ့သတင်းစာတစ်စောင်မှာဖော်ပြခဲ့ဘူးပါတယ်။ဒါပေမဲ့ဒီသတင်းကအချိန်မြင့်မရှိခဲ့ပါဘူး။အဲ့ဒီနှစ်မှာပဲဗိုလ်ချုပ်အောင်ဆန်းတို့လုတ်ကြံခံခဲ့ရပါတယ်။ Hey! လုတ်ကြံမှုကိုကြိုးကန်ချဲလဲသူတွေကရေကန်ထဲမှာလက်နက်တက်တာတွေပွက်ထားခဲ့တဲ့အတွက်ရေကန်အတွင်းကိုလူတွေမဆင်းအောင်ထူးဆန်းထွေလာတဲ့ဘဝပုံမြင်ကိုဖန်တီးခဲ့ကြတာဖြစ်မယ်လို့သုံးသပ်ခဲ့ကြပါတယ်။ရေကန်ကြီးရဲ့အလဲကောင်တက်တဲ့ရေအောင်ကျမ်းမြစ်မှာရှင်းအောင်ရနာတက်ကြီးတို့ရှိခဲ့တယ်ဆိုပေမဲ့အင်အားကန်တွေကိုရင်ငုတ်ပြီးစူးစမ်းလေ့လာကြတယ်ဆိုတဲ့သတင်းတွေကိုတော့မကြားပါဘူး။ဒီလိုရင်ငုတ်လေ့လာဖို့ဆိုတာကလည်းနုံနေနဲ့ထူထပ်လာတဲ့အင်အားကန်ကြီးအောက်ကိုရောက်ဖို့မလွယ်ဘူးလှပါဘူး။ဒီလိုလေ့လာမယ်ဆိုရင်လည်း1942ခုနှစ်နဲ့1945ခုနှစ်အကြားဂျပန်နေကျူးကျော်စဉ်ကာလကလက်နက်ခေယံတစ်တာတွေကိုရှာဖွေတွေ့ရှိနိုင်ဖို့ရှိပါတယ်။ကျွန်တော်အထက်မှာပြောပြခဲ့တဲ့အကြောင်းအရာတွေကတော့ရှီအောင်လူကြီးသူမတွေရဲ့လက်ဆင့်ကမ်းဒဏ္ဍာရီတွေကိုကြားဘူးနားဝပြောပြပေးခဲ့တာဖြစ်ပါတယ်။အကြောင်းအရာတွေလွဲချော်မှားယွင်းတာတွေရှိခဲ့ရင်ခွင့်လွတ်နားလည်ပေးစေချင်ပါတယ်။ဒါကတော့ထူးခြားစမ်းကြံမှုတွေနဲ့ပြည့်နှက်နေတဲ့အင်အားကန်ကြီးအကြောင်းကိုစိတ်ဝင်စားဖို့ပြောပြပေးခဲ့တာဖြစ်ပါတယ်။ဒီဗီဒီယိုလေးကိုကြိုက်နှက်တတ်တဲ့မိတ်ဆွေတို့အတွက်ဗဟုသုတရှိတယ်ဆိုရင် Like Share Subscribe လေးလုပ်သွားပေးပါဦး။နောက်ထပ်ဗီဒီယိုတွေမှာထပ်မံဆုံတွေ့ကြအောင်ပါ။